မမင်္ဂလာပါကျွန်တော်တို့ကလည်းပြည်စောင်းနေမြုံမြုံဆုပ်ဖြစ်ပါတယ်ဒီနေ့မှာတော့ Grand အကြောင်းလေးကိုကြည့်တော့မှာဖြစ်ပါတယ်အားလုံးလည်းအတူတူလိုက်ကြည့်ပေးကြပါ Like နဲ့ Subscribe လေးလည်းလုပ်ပေးကြပါဦးမမေ့ပါနဲ့နော်ကျန်နေတဲ့လည်း Like နဲ့ Subscribe လုပ်ပေးကြပါအခုစတင်ပါတော့ဟိုတနေ့ကမှ Channel ဖွင့်ထားတာပါဒီကောနည်းနည်းဒီကောမြင်မျက်ရှိဖြင်းမရမယ်အဲမြင်မျက်ရှိဖြင်းမရမယ်လိုက်ရတော့မယ်ကွာဒီကကကိုယ်ပြီးတော့မြင်မြင်မျက်ရှိဖြတ်မရမယ်ဒီခါနဲ့ဝင်လိုက်ပါကွာကျွန်တော်ဟိုအပြင်းရောက်ရေးဒီမလေးရောလိုက်တာဆိုရွေးကြည့်ပါ What the fuck no ပေါ်ရမှာတော့ကွာအားလုံးတည့်ရဲ့အတိုင်းကျွန်တော်စလန်ဒရီနာဂိန်းကိုဆော့လာတာအခုဆိုရင်3ဂိန်းရှိသွားပြီပေါ့နော်ကဲဆိုတော့ဒီနေ့မှာတော့ဒီစလန်ဒရီနာ1 2 the forest အဲ့3မျိုးဆော့ပြီးရင်နောက်မှာ the child of selandrina ဆိုတဲ့ဂိန်းကိုဆော့မှာဖြစ်ပါတယ်ကဲဆိုတော့စိတ်ဝင်စားရဲဆိုရင်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တောင်းဆိုပါတယ်နောက်ပြီးတော့ကျွန်တော်တို့ဗီဒီယိုလည်းကြည့်ပေးပါ subscriber 2000ပြည့်တော့မှာမို့ subscribe လုပ်ရတဲ့လည်းအရင်ဆုံး subscribe လုပ်ခဲ့ပါကျေးဇူးတင်ပါတယ်ဟောရကြီးနေထုံးစံတိုင်းအိယာနေနိုးတော့ပါဆန်နေပြန်ဒီမလေးဟုတ်ကဲ့ဆက်ပါအော်ဘာကောင်းနေလို့ပင့်ကိုယူကပင့်ကိုယူရတယ်ကွာဘာကောင်းနေလဲမသိဒီဂိမ်းကတော့တော်ရပဲရှားမှလားမသိဘူးဒါမှမဟုတ်ဘာရရှားမလဲဆိုတော့ကြည့်မှာပဲရမယ်ကျွန်တော်တို့တော့ခန္ဓာကိုယ်ကဆော့တာလည်းကြည့်ရပါခင်ဗျာဟိုရှေ့ရဖြူရမီးကတက်တာရမသိဘူးအဲ့ဒီတဲမှာဘာရှိရမသိဘူးကြည့်တာဒီထဲမှာအာလော့ခတ်တာရေဒီတကားအာဒီတကားလည်းလော့ခတ်တာရေကွာဒါဆိုရင်တော့ငါတော့ရှာရမယ်အင်းဒီထဲမှာတော့ဘာမှမရှိဘူးဒီအောက်မှာအမ်တော့ရပြီတော့ရပြီဆိုတော့ဒီတကားဖွင့်လို့ရပြီအပြင်တော့ရောက်လာပြီဟာလမ်းနေရာလည်းရှုပ်လိုက်တာကွာဒီဘက်လမ်းကိုအရင်သွားကြည့်မှရမယ်အာဒီလမ်းကြီးပိတ်ထားတာကွာအဲဘာမှလည်းမရှိဘူးဒီမှာဘာလဲဒီမှာဘာမှလည်းမရှိဘူးဒီတော့ရှိသွားရအောင်လို့ရှာပါလားဟုတ်တော့မထင်နဲ့ဘေးကတော့တွေကတော့အခန်းဖွင့်တဲ့တော့တွေဆိုတော့နောက်ပြီးတော့ဟိုငါ့ကိုဖမ်းထားတဲ့အခန်းထဲမှာလည်းမီးခံတက်တာရှိသေးတယ်။အဲ့ဒီထဲမှာဘာထည့်တာလဲမသိဘူးကွာ။ဟဲ့ဒီတကားတော့မလို့ဟာ။အဲဒီတင်းမှာလည်းဘာမှမရှိဘူး What the ။အပြေးကြောက်ရှိရဲ့။ဟာငါ့ငါ့ဘယ်ဒီ like ဒုက္ခပေးနေမှာလဲကွာ။အပြေးကြောက်ရဲ့။ဟောမေးလို့ကငါသူကိန်းစော့နေရော။ဟာဒီတကားကလည်းလောကျနေရဲ့ကွာ။ဟာဘယ်သွားလို့ဘယ်လာမှလည်းမသိပါဘူးကွာ။ဟာဟာဘာကောင်းနေလဲ။哎呀，我搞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 啊！爆炸爆炸，哎呀爆炸没啦！好的好的好的，哎搞哎搞，到底是哇，这个我们瞄呢对。哎，这个搞破路也哇，这些嘛哦，啊嘛，谁都爱些哇。但咩啊，对啊，对咪要得有数咯，谁都啊咪懂得有，看哪里这个问哪哪么的有。啊，这个问哪哪，这个问哪哪么的有。爆炸哎，爆炸，爆炸不会哪，爆炸不会哪，爆炸不会哪。တော်ရကွာဒါဆိုရင်ရှိတကားအောင်ဝင်လို့ရလားမသိဘူးဟုတ်အာမချောင်းနဲ့လို့လန့်တက်တယ်အသေးငယ်လို့အော်လောကြနေရခန်းနေကြီးပဲကွာတော့တချောင်းမှမပေးပဲငါဒီကန်းနဲ့ဘလို့ဖွင့်ရမှာတော့ဟာတော့တော့နဲ့ဘယ်ရောက်လို့ဘယ်ရောက်နေမှာဟုတ်မသိရဘူးအေးဒီကလောကြနေတယ် fuck Hey, toya bi, toya bi, toya bi, dan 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 dan, toya bi. Oh shit, not good. Ah, yeah, yeah, pause, pause, yeah, say your, say your, pause, pause, yeah, yeah, pause, gua. Show it, ah, you got to check on the door, yo. I tell you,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  I tell you.哎你看你看到了我比方回来没哎到了桥了都比我一个包子来了没啦你看我那天你看我明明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 ငါတက်လီချမ်းသာပြီပါလားကွာမင်းလားငါတက်လီချမ်းသာပြီမယ်ဆိုရင်မင်းအရရှိသေးတိုင်းပါပါကွာအေးဟိုမောင်မောင်မဒါပါလေးလေဩဟောရွှေရောင်တော့ရွှေရောင်တော့ဘုမရရအောင်ရွှေရောင်တော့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 အေးအိုက်တော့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 အပိုင်းစားချာမယ်အိုက်တော့အပိုင်းစားချာပြီးဘီကန်တက်တာဖုံးလို့ရပြီโอเคလောလောဆယ်ဒီမအေးပေါ့စနွားတခုဒီလေးကိုရစီပြအောင်လောအောင်မယ်ကွာနမိတ်လည်းကုံကုံမြင့်ပြောရတယ်လိုက်လာတော့လိုက်လာတော့ဝင်ဒီကောတော်ဆိုရေးရကောလိုက်လာတော့ဝင်ဗျာဒီခန်းนี่ကဝင်ပြီးတော့ရေနော်မဝင်ရတဲ့ဦးနဲ့တွေ့ဝင်ပြီးတော့ပြီဝင်ပြီးတော့ပြီမေးလို့အ
ာတော့လို့ရယ်โอเคဆိုတော့ကပဲဆက်သွားရမလဲမသိတော့ခုမှမဟိုကောင်နဲ့မျက်ခြေပြတ်သွားတော့ရယ်ကွာဟေးဆွတ်နော်ဆွတ်ခုမှမျက်ခြေပြတ်ပါတယ်ဆိုလာပြီမင်းတို့ကလည်းဒီကလမ်းကြီးရှုပ်ရှက်ခန့်နေရပဲကွာဒီရှိရအခန်းကောင်ကဝင်မိသားလားမသိဘူးဒီမှာဆေးထုတ်ရပဲရှိရကွာငါလည်းရှိပါတယ်တော်ကြီးဟာမင်းတို့ကတော့ပုတ်တော့ဦးဟာရောက်ရေးအသက်ရှုပ်ပဲပေးရောဟာအာလောကြပါဘွာဒီခန်းထဲမှာတိုင်ပက်နေဘွာဘယ်သွားလို့သွားမှမသိဘူးအေးတကားပေါက်တွေးဘာမှလည်းမရှိဘူးအနာခံမှာအသာဆန်ရတယ်နှစ်ချက်အကုတ်ကံပြီးရွှေရောင်တော့အချမ်းလေးတော့ယူလာခဲ့ကွာငါကွာမိုးတဲ့တော့နည်းနည်းပါတယ်ကွာခုတော့ပြေးနေရပြီကွာမပြေးလို့ပြေးရမှလည်းမသိတော့ကွာဒါနဲ့ငါရှေ့ကောင်မရောက်သေးဘူးလေတူပဲဟာဟုတ်တော့ငါရှေ့ကောင်မရောက်သေးဘူးအာဒီမှာအေးဒီမှာโอเคโอเคငါတော့တချောင်းတန်တန်တန်ရှေ့အောင်တော့ပြေးရမယ်ကွာကဲဘာဆက်လို့ရမလဲဟောမလဲတော့အကြည့်ဦးမကြည့်ဦးနင့်ကိုမကြည့်ဦးဟေးဟေးတူဝါငါလကွာကွာတော်ဒီအဟုတ်လဲမကြည့်တော့လဲချင်းငါတင်ပါဒီပေါ့ဒီငါးလက်ထဲမှာရတာလေတော့တခြားဟိုဘယ်မှာသုံးရင်ကောင်းမလဲဒီမှာဟောအေးဈေးတော့ထိုးတာကောင်းမယ်ထင်တယ်ကွာခဏခဏခဏအာပြေချောက်အာပြေချောက်လာအောင်လားမသိဘူးကွာအာပြေချောက်ရယ်ပေါ့စားရယ်တော့တခြားတော့သုံးပြီပါကွာဟာတော်လိုက်တော့ကွာသုံးနေနေရတယ်မှန်ချက်မမီးနဲ့ဘာပစ္စည်းမှမရှိအောင်အဲ့တဆွန်ဆန်ပြရှာရတဲ့တော့တချောင်းတော့ကုန်ပြီကွာဒုက္ခပါပဲကွာဟာအဘောရတော့ခါပြီကွာတော့လည်းမရှိတော့ဘူးဆိုတော့ဘာလို့ရင်ကောင်းမလဲဟာဒါဆိုအဲ့ချိန်မှာဆိုလန့်တော်ရည်ကွာကုပြေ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 တော့ပြေပေါ့အာပြေးကြောင်းနဲ့ပေါက်စားနဲ့လွယ်ကုပြေဖြစ်တော့ sorry ပါ sorry ပါကြည့်နေလို့မြောက်ပါမသိရောမှာတီးပါစီကွာဤနေရောလည်းဘာမတက်နိုင်ဘူးဗျာလာလာမသိတော့လာလာမသိလာလာမသိမနာမလာဆေးထိုးလာလိုက်ပြီကွာဒီကောင်ပြင်မှာရှိတာမျိုးတစ်ချက်ရှိုးလိုက်ပြီအဲမရှိဘူးမရှိဘူးဟေးလက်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 တွေလာလက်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 မကြည့်ဘူးမကြည့်ဘူးနင့်ကိုမကြည့်ဘူးနင့်ကိုမကြည့်ဘူးတင်းနေတယ်မတ်လေးပဲတော့တော့မသိရောကွာပိတ်မိနေပြီလောက်ကြပါဘောခဲကြောတူလည်းဘေးတလုံးမတလုံးမဟုတ်တယ်ငါဒီတောင်ဆုံးကောင်မလာသေးဘူးလေဟုတ်တယ်ငါမလာသေးဘူးအော်ဒီမှာတခန်းရှိရပဲကွာဟဲ့တော်ကြီးရောကွာဘယ်သူမှလိုက်မလာဘူးဟုတ်ဒါကြီးကအပေါ်တော့ကိုတက်တဲ့နေရပဲကွာโอเคဟုတ်ဝါခေါတာနာလိုက်ရာအော်ဒါကမြေအောင်ခန်းနဲ့ကွာလိုက်တာဩဒီတကားပိတ်ထားရဲโอเคဒါဆိုဒီတကားရောဟာဒါလည်းပိတ်ထားရဲကဲဒီအိမ်ရဲ့မှာဘာရှိမလို့မသိဘူးတော်လက်ကျန်နေရဒီရဲ့မှာရှိတော့မယ်ထင်တယ်အိမ်ကလည်းအကျယ်ကြီးရဲဆိုတော့ AC ရှာရုံပဲဒီရန်ဆွဲထဲမှာတော့မရှိဘူးကွာဒါဆိုရင်တော့ဒီမှာရှိတော့မယ်ထင်တယ်အိမ်ကတားလာလိုက်တော့ကွာငါတို့နေချင်လာပြီဟုတ်မိုက်တယ်အာဒီ TV ရောမိုက်တယ်ဟာမမိုက်မမိုက်မမိုက်ဒါကြီးရောမမိုက်ဘူးအဲလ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 ဲတော်တချောင်းရပြီဒီအိမ်မှာတော့တရေရှိဘောမပေါ်ဘူးတော့ခင်ဗျမေကိုဝေးလမ်းလိုက်တော့ကွာအခုတို့၆မယ်ဆိုရင်လည်းကျွန်တော်စကားလေးကိုဆုံးအောင်နားတော့ပြီးမှ၆ကြပါလားဗျာ၆မယ်ဆိုတာကြည့်ပဲကဲဒီတကားဖွင့်လိုက်မယ်ကွာအဲတော့အိုးဒီမှာငါလုံးကတိကိုရေချိုးပေးရဟာယူရေကွာတတိယဘလို့ရောက်နေရတယ်ဒီမှာတော့ချောင်းနေရပြီဟေးတန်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 းအလုံးမချရတာဘီဒီကတာလေးဒီကကလည်းဖုန်းလိုက်ရတာမသိဘူးကွာမရောက်ဘူးကွာဒါကဒါထပ်ပြေးအပေါက်ပဲကွာဟုတ်ပြီကဲဆိုတော့ငါတော့ရရအောင်ရှာအောင်မယ်ကဲဒီအိမ်ကြီးကိုတစ်ချက်တော့ဝေးပေါ်ပြီးကြည့်အောင်ကွာဒါကြီးကတော့ရေရှိုးစလုံးပြီဟာရေရှိုးစလုံးနေမှာလဲကွာယာစီပြားဟာလေဆုံးနာမျက်နှာပြောင်းနေစနေနာပဲယာစီလာလာဖြစ်မယ်ကွာဟာဒီဘေးကွာကိန်းနာလာမသိတော့ဟောကဲအမေကိန်းနာလာရောမျက်နှာရှင်းလိုက်လာတွေ့ပြီမင်းတို့ရောဘာလဲကောင်တတိရှိရမမပေါ့ကဲမင်းပြစီရောငါအေးစေးရှာပြီအဲဒီမှာတော်တချောင်းရယ်ဟိုဟာရပြီအမ်ဒီဘီဝဲမှာလည်းဘာမှမရှိဘူးကွာဒီမှာလည်းရှာတဲ့တော့တော့ရှာပြီကွာဒါဆိုရင်ဘာဆက်ဆိုဘာကသိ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 
都认不出。你家老师讲。比车比我还多，那你不会要？阿姐叫买的，第一个土包的嘛，我把洗的，把我们洗过阿姐啊，哦，都是小洗啊喂，哎，马路那个嘛，都不用了呀了，一个，他说米要跟那谁的话，哎呦，那你上大毕业了，毕业了，nice， 哎呦，他 BDS 那路的开那么牛逼，要小油啊，哎，上大毕业了，你没路了吗？你叫的，没路了，哥。你这里啊，话蒙啥人？哎呀，我都挨着没有过。哎呀，来担心你半年呗。给，送的草莓露露。好呀，你都。What the fuck？ 来了我，俺弟弟干的给来了。好，他别干那个。哦，爆炸，爆炸个嘞 ，baby kid。Hello，baby。Hello， 妹妹干啥？哦，来着，那不表演，不表演，那表演了，一个。在哪来了吧？那不表演不？在哪来了吧？爸妈不是不表演，不表演，不表演，都没毛呀！你对的，一句话都不要，少点点，哎呀，太屌了！要打又跟六比二了，你知道吗？都六比二了，哦。Okay, 2 hours later. Dang, lola, nanny, wa, lola, never do. Dear, my jacket, I'm the old one. Divine bar, machine. What the fuck?今年一天啊，共下皮吧皮，把路等你呀，妈妈洗脚嘞，等你呀，老洗脚嘛，妈妈嘞倒的床铺里呀，是不？那背后多阿么嘞？今年一天啊，共下皮皮，爸妈老么洗过啊？你看的嘛，所以哦，我来了，叫我一个，阿别叫我，叫我啦，哥，哈哈哈。真的嘞，真的嘞，拜拜吧。